က်က35မှာတခါမှမတွေ့ဒီရဲ့ပြေးရမျိုးကြုံတွေ့ရတဲ့ပုံစံမျိုးမပြေးဘူးဘူးကြောင်အမေဒါပထမဆုံးတစ်ခါနဲ့တစ်ခါပဲကြုံပြီးတယ်အသက်နဲ့အင်းပါပေါ့အခုဆိုရင်ပြီးသွားတယ်ဘာပစ္စည်းတစ်ခုမှမရလိုက်အဲ့ဒါမျိုးလေးတွေကြတော့ဘလို့တော့ကလေးအဝေးကလေးတွေလူပြီးတော့လူမျိုးအဝေးကလေးတွေအဲ့ဒါမျိုးလေးတွေအခုညီရရင်မူကောင်းတာ